အော်ဘွေမြုံကြီးနိုင်လောက်အောင်ကိုတွေ့ကြလို့နဲ့ကမာကျိုပေါ်ကတဘာဝဖြစ်ရစမ်းများမစင်တိဘလူးပကင်းတို့အပြာရောင်မိတောင်ဒီမိတောင်ကတော့တာမန်မိတောင်နေလို့မိတောင်ပကွင်းတဲ့အခါမှာမိကြီးကနေရတဲ့ချော်ရီတွေကိုထုတ်အံ့ရမယ်အစားအပြာရောင်ချော်ရီတွေကိုဖွင့်ထုတ်သုံးစားပေးတာပါစေကူရင်စလန်းနေထဲကလိုပဲအမန်တကယ်ဖြစ်ခဲ့ပါတယ်ဒီမိတောင်ရဲ့မိကတော့ Mount Aichen Pibiro, Indonesia ma Dishibare. Turquoise Ice Lake. Saint Biayang, Jigedom in the Bimchinito, Jigan. UNESCO, ye, Kaba Amuini, Madame Wimchete. Lake, Baikel Garo, Miyadu Ripu, and Adenwe, Gala, Mimo, Tosi, Machibare. Do ye mean a jinga? Sonya Dima, Saint Biayang, Jau Domilo, Jigedomi, Dishini, Apibare. Diganga, Kaba Mashi, ye that. ဒီကျွေးရဲ့20ရာခိုင်နှုန်းကိုထိမ့်သိမ်းပေးထားပါသေးတယ်ဒီကန်ကြီးကတော့ Southern Siberia in Russia မှာတည်ရှိတာဖြစ်ပါတယ် Reflecting Desert ရောင်ရံကန်နာယသင်မသေးခင်တော့နေပန်ဘုံလို့တင်စားရောက်တဲ့ဒီနေရာဘုံရောက်အောင်ပေါ်တဲ့နေလို့တိုက်တွန်းပါရစေဒါကတော့ဘိုလီးဗီးယားမှာတည်ရှိနေပါတယ်ဆာဝါဒီယူရိုနီလို့အမည်ရတဲ့ Reflecting Desert ပဲဖြစ်ပါတယ်ထူးခြားချက်ကတော့ မူကောင်းကင်ရဲ့အရေးက ဒီဒက်ဆက်ပေါ်မှာပုံရိပ်ကြရောက်နေတာဖြစ်ပြီးအဲ့ဒီပုံရိပ်ကကြည်ပန်ပေါ်မှာကြည်နေရတဲ့လူမျိုးကြည်ရင်ပြတ်သားစွာတသားတဲ့မိသားဖြစ်စွာမြင်တွေ့နိုင်ရလို့ပါ Concentrated Water ဖြစ်ပါတယ်မြေရာသီရောက်တဲ့အခါမှာစားငယ်ရည်တွေဖြစ်တဲ့အတွက်ပူလာတဲ့အခါမျက်နှာပြင်ပေါ်မှာအမြုပ်တွေထလာပါတယ် ဒီရီကလည်းအငွေ့ပြန်ကြပါသေးတယ်အဲ့ဒီအခါကံရဲ့မျက်နှာပြင်ကအဆက်ပုံစံအကွက်ကလေးတွေဖြစ်ပေါ်နေတာဖြစ်ပါတယ်ဒါကြောင့်မို့လို့စပော့တက်လိတ်လို့တင်စားကြတာပါဒီရီကံကကနေတန်းမှာတည်ရှိပါတယ်ဖယ်ရီဆတ်ဂယ်လ်စ်နတ်သမီးပန်စင်တာရဲ့ဆဝိုင်းများနမီးဘီးယားမှာတော့စိုက်ခင်းပြင်ကျဲကြီးတွေရှိတာကိုလူတွေသိကြပါတယ် အဲ့ဒီစိုက်ခင်းပြင်ကြီးတွေကိုအပေါ်စီးကနေကြည့်မယ်ဆိုရင်ဆဝိုင်းပုံအကွက်ကလေးတွေဖြစ်ပေါ်နေတာတွေ့ရမှာပါဒါကိုဖယ်ရီဆိုက်ကယ်လို့ပြောကြတာပါတကယ်တော့သူပေဝင်ချင်းကနေစိမ်းလန်းဆိုပြီးတန်ဆန်းနေတဲ့စိုက်ပျိုးကင်းကြီးတွေဖြစ်ပြီးတော့ဖယ်ရီဆိုက်ကယ်လို့တင်စားတဲ့အရာလေးတွေကစိမ်းလန်းနေတဲ့စိုက်ခင်းကြီးတွေကြားထဲမှာဖြစ်ပေါ်နေတယ်အတုံးမဝင်တဲ့မြခင်လေးတွေဖြစ
Frozen methane bubbles, Ikenide, methane dengue bubonina, Diarigaro, Ganita Nanye, Abraham Lake Lampi Bonirava, Diegaya Alchima, Organipisili Subonavi, Talade, methane dengue, Ikedare Ama, Bubang Bonsanili, Pipido, Ikenizara Pipare, Yigeku, Ice Capes, Diege Languida, Papa and Net Marte Yavare, Aosia Kane, Yigeguri, the Danga, Mishi Jararo, Mishibabu, အေးပြောတဲ့အခါပုံစံပြောင်းသွားလို့ပဲဖြစ်ပါတယ်။ဒီကဲကပုံစံသားတော့ပုံမှန်ရှိမနေကြပါဘူး။ကိုယ်ရောက်ကရလဲစံပြန်ပါသေးတယ်။ဒါပေမဲ့နေ့ချိုက်သဘောကျစရာလဲအလွန်ကောင်းလာပြန်ပါသေးတယ်။အခုပြောပြပြီးသွားတာတွေကတော့ကပ္ပဘုံမှာရှိတဲ့မအောက်ွယ်မယုံကြည်နိုင်တော့အောင်ထွက်ချလို့နဲ့တဘာဝကဖန်တီးပေးထားတဲ့ဖြစ်ရစံနေဖြစ်ပါတယ်။